တပညာရှင်တွေအားလုံးအတွက်ပို့ပြီးတော့ရင်ခုန်နေပါတယ်ရှင်။မြန်မာတကယ်သူတွေကိုပူရစေချင်ပါတယ်။အားလုံးရစေချင်ပါတယ်ရှင်။ဒီကုန်းနေလို့တိတ်မရှိပါဘူးဆိုတော့အကိုရှေ့မှာနှစ်ဆုရပြီသားဆိုတော့လေဆိုတော့တိတ်ပြီးတော့အကိုတက်တိတ်ဘာမှတော့တိတ်မရှိပါဘူးစိတ်ထဲမှာပေးတက်ကတော့ဗောနော်ဟိုသူတို့ရားစီချင်ပါတယ်ဂျင်းစီပါဒါပေမဲ့အမှတ်ပေးစီမင်းရအကိုကတာတေးရကော်ပီကားဆိုတော့အခုနေနဲ့ဘလို့မှမရနိုင်ပါဘူးရမတ်ထဲကထားတော့တော့တဲ့မှာဂျန်နဲ့ပြန်ပဲနေတယ်ရှင်းပြိုင်စဲပါပဲသူတို့ရဲ့ဆန္ဒဟိုလေအကိုဖြစ်ပေးချင်ပါတယ်ဒီနေ့ကားမဟုတ်ပါဘူးအကိုဘယ်ကားပဲယုံနေယုံနေပေါ့နော်အကိုအဲ့ဒီအချိန်မှာရှိတဲ့ပေါ့နော်အကိုရဲ့အတတ်ပညာနဲ့အသိပညာကိုပေါင်းပြီးတော့အကောင်းဆုံးဖြစ်အောင်အကိုကိုယ်စွမ်းကညာစွမ်းရှိစီမှာစိုက်လုပ်ခဲ့တာကြီးပဲဘယ်ကားမဆိုပေါ့နော်အဲ့တော့အကိုအနေနဲ့ကားတိုင်းကိုအကိုကျန်တဲ့အားမှုရှိပါတယ်အဓိကတော့အကိုတို့ပေါ့နော်ပရိသတ်ပါပဲပရိသတ်မရှိဘဲနဲ့အကိုတို့အမှုပညာရှင်ဆိုဘလို့မှမရတည်နိုင်ပါဘူးဒါဒီအဓိကကြပါတယ်နောက်တစ်ချက်ကတော့စီးပွားရေးပေါ့စီးပွားရေးမရှိဘဲနဲ့မားကတ်မရှိဘဲနဲ့အကိုတို့မရက်တည်နိုင်ပါဘူး။ဘာလို့ဆိုတော့ဥပမာနဲ့မှရုံတရာရှိတယ်။အကိုတို့ RA ဝတ်တတာတော့22ရုံပဲရှိတယ်။ဒီ22ရုံကနေပြီးတော့ရုံတရာဖြစ်အောင်ပေါ့နော်။ဒီလက်ရှိအမှုပညာသမားတွေပေါ့နော်ကျန်တဲ့စီးပွားရေးသမားတွေကဝိုင်းဝန်းပြီးတော့ပေါ့နော်ချိုးသားခဲလို့သာအခုလိုရုံတရာဖြစ်တာပါ။ဒီထဲပို့ပြီးဈေးကိုချေအောင်လုပ်မှသာဖြစ်မယ်။အကိုရန်ဖြစ်နေလို့ဘာမှမဖြစ်ဘူး။ဒီကဈေးကွက်မချဲ့ရင်အကိုတို့ဘာမှပေါ့နော်ညှော်လင့်နိုင်ကမရှိပါဘူးအဲ့တော့ဘာပဲပြောပြောအရေးကြီးတာဒီအကိုတို့ရဲ့ reset ပါပဲအဓိကတော့မကျင်တတ်ဘူးပေါ့နော်မကျင်တတ်ဘူးဆိုတော့ကိုစူးမရမှမကျင်တတ်တာပြောတာမကောင်းဘူးကိုစူးမရခင်အမှတ်ပေးစီမင်းထွက်ခရေရဒီစီမင်းကိုမကျင်တတ်ဘူးဆိုပြက်ပြက်သားသားပေါ့နော်ဝေဖန်နေတယ်နောက်ဆုံးပေါ့နော်ကိုမကျင်တတ်ဘူးဆိုနှုတ်ထွက်လက်တင်လိုက်လိုက်နှုတ်ထွက်လိုက်တာပို့ပြီးတော့တိတ်ခါရှိရလို့အကိုမြင်တယ်ကိုမရတော့မှဒီစင်းမြင့်ရဟာမဖြစ်ပါဘူးဆိုတာပြောရကြတော့တမျိုးကြီးဖြစ်နေရလေအဲ့တော့အကိုတို့အနေနဲ့အကိုဆိုရင်လည်းရှင်းနေကအကိုအဲ့စင်းမြင့်အကိုဘာမှမပြောခဲ့တဲ့အတွက်အကိုဒီနေရာချင်းမြကြုံဘာမှလည်းမဝေဘူးဘာမှလည်းမရှိဘူးဒီနေ့လည်းဒီလိုပဲသွားပြင်ဖို့ပြောလေအကိုအနေနဲ့ကပေါ့နော်ခေစစ်တကြမသိရတော့မပြောဘူးအဲ့တော့ရှိနေတဲ့စင်းမြင့်စီးကအောက်မှာအကိုတို့ကတူညီတဲ့စင်းမြင့်စီးကနေအောက်မှာတူညီတဲ့ရှင်ပြိုင်မှုကိုအကိုတို့လုပ်ရတာသို့တော့ညာလေအမှတ်ပေးတိုင်နေနေတဲ့ပေါ့နော်ဟိုအဂရိတရားကင်းရှင်းမှုပဲလိုတာစီးပြင်းနေရတော့သူ့ဘောက်သူအကုန်လုံးနဲ့တသမှတ်လဲထားတာပဲသို့တော့ညာလဲလူတွေကပဲဆုံးဖြတ်ပြီးမှထင်ပါတယ်အဓိကတော့အကိုညာချင်းမရချင်းပေါ့မမူတီးပြောတဲ့စကားမဟုတ်ဘူးနော်ဒီလိုမျှတခြင်းမများတခြင်းဆိုတာကထွက်လာတဲ့စုတွေပေါ်မှာအကိုတို့အနေနဲ့တေချလေးလာဆန်းစစ်မှသာနေတွေ့ပါတော်ကြကိုမရလို့ဒါကြီးကိုမကောင်းပြောတယ်ဆိုတာလဲအဓိပ္ပာယ်တော့မရှိဘူးလေကောင်းပါလေပြုပြင်မြောင်းလဲမှုဆိုတာတော့နေရာတိုင်းမှာရှိနေတာပေါ့ဘာလို့ပြောဆိုလဲဆိုတော့ဘလို့အမှတ်ရေးစင်းမြင့်နေရဟိုခောက်ယူးချိုးနေမယ်ဆိုပြင်သင့်တာကိုပြင်ရမယ်ပြောင်းသင့်တာကိုပြောင်းရမယ်ဒါကတော့အမြဲတမ်းလုပ်နေရမယ်လို့ပဲဘာလို့ဆိုတော့အကိုတို့ကအချိန်တိုင်းစက္ကန့်တိုင်းမှာတိုးတက်နေတဲ့နီးပညာနဲ့အညီကိုတော့သွားတာဟုတ်အဓိကပေါ့နော်အကိုအနေနဲ့ကျန်တာတော့တိတ်မသိဘူးဘာလို့ဆိုတော့အကိုရှင်းပြ53ကမှာအကိုကားရလွယ်ကျန်တဲ့ကားတကားမှမကြည့်ဘူးအဲ့တော့သူများကားတွေကိုအကိုပေါ့နော်မဝေဖန်ခြင်းဘူးသို့တော်ညာလည်းဖြစ်နေတဲ့စနစ်တခုတော့ဝေဖန်ခြင်းတယ်ဘာဝေဖန်ခြင်းလဲဆိုတော့တကဘာလုံးမှတတ်မှတ်ထားတဲ့ digital cinema package တီ audio 5.1 ဖြစ်ရမယ်အရုပ်ဆိုင်ဘယ်လောက်ဖြစ်ရမယ်ဆိုတဲ့ standard ရှိပြီးသားဒါပေမဲ့ဒီနိုင်ငံမှာလောလောဆယ်မှာကားတိုင်းမှာ extended ရှိလားအဲ့ဒါလေးကိုတော့အဓိကထားပြီးလုံးစေခြင်းတယ် extended မရှိဘဲနဲ့တော့ပေါ့နော်အကိုတို့ဘာမှမျှော်လင့်ခွင့်မရှိပါဘူးရှေ့မှာဒီမိနိုင်ငံပွဲတော်တွေပဲသွားဒီမိနိုင်ငံမှာသွားပြပြအကိုတို့ရမျက်နှာငယ်ပါရှေ့မှာဒီကဘာလုံးမှာဘသူမှလည်းစတူဒီယိုမတုံးတော့ဒါပေမဲ့တော့ဒီစတူဒီယိုဖြစ်နေတော့မယ်ပြီးတော့အယုတ် size တွေကလည်းပေါ့ဘယ်လိုပြောမလဲဟိုတတ်မှတ်ချက်နဲ့မကိုက်ညီဘူးလို့အကိုထင်တယ်ကိုက်ညီတယ်ကနဲတယ်ပေါ့နော်ကျန်တဲ့သူတို့ရဲ့အမှုပညာရေးသူနဲ့ဒီ53ကမှာတော့ကိုဝေဖန်စရာမရှိဘူးချိန်စရာတခုကတော့အကိုတို့ဒီလုံးစရာရှိသေးတယ်ဒီကားတော့ဗျအကယ်ဒမီပဲဖြစ်ပေါ့နော်ကျွန်တော်ယုံနေတဲ့ကားပဲဖြစ်ဖြစ်ကျွန်တော်ရဲ့အမှုပညာပေါ်မှာကျွန်တော်ဘယ်လိုပြောမလဲအဓိကကျွန်တော်အမြင်နဲ့စူးစမ်းနေတယ်ဆိုတာပြည့်သက်တည်တယ်အဲ့အတွက်လည်းကျွန်တော်ခိုင်ခိုင်မာမာသက်တည်ပြနိုင်တာလည်းရှိတယ်ပြီးတော့ချင်းစရာတစ်ခုကကျွန်တော်ပြည့်သက်ပုံမှာစေနာထားတယ်
ဒါတော့ကျင်းသေးပါတယ်